ဒီဆိုတဲ့ဆိုင်ကပေါ့နော်ချွေးလေးတို့တော့ကအမြင်နဲ့ဟိုကြားမှုနေတယ်မစိမ့်တဲ့ဆိုင်မျိုးပေါ့နော်ဒီဆိုင်ကြီးကအခုဆိုလို့ရှိရင်ဆိုင်ခွဲတစ်တည်းလည်းဖွင့်နိုင်ပြီအများကြီးလည်းပေါ့နော်ဒီထက်ဒီချက်မကတဲ့ဆိုင်ခွဲတွေအများကြီးနဲ့ရေရှည်တည်တံ့တဲ့အောင်မြင်မှုကြီးနဲ့ပေါ့နော်အောင်မြင်ပြီးတော့ဟိုအောင်မြင်ပါစေလို့ချွေးလေးစကောင်းပေးပါတယ်ဟုတ်ကြိုက်ပါတယ်ဒီနေ့ကတော့လုံးဝပေါ့နော်ရွှေသားစစ်စစ်ကိုပဲမမမပါပဲနဲ့ပေါ့အလှဆင်ထားတဲ့ရန်တာပစ္စည်းလေးပေါ့ကြိုက်ပါတယ်ဟုတ်ညများစစဆူဆောင်တာတော့ဆဲကျိုးမြင့်မြင့်လေးတွေလော့ကက်တေးသေးလေးတွေနဲ့ဆူဆောင်ဖြစ်တယ်ပုံမှန်အများနဲ့ဝတ်တာတော့လက်စုပ်ပေါ့နော်လက်စုပ်ကတော့အများနဲ့ဝတ်ဖြစ်ပါတယ်ဟုတ်လူကြီးသူမတွေကတော့ရွှေတယ်နဲ့မကတော့ပြစ်ဘူးသူမလေးကိုပီရှူးလေးတွေလက်ဆောင်ပေးတယ်ဖန်တွေကိုမွေးနေ့လက်ဆောင်ပီရှူးလက်ကောက်လေးတွေချူလေးလက်ဆောင်ပေးထားတယ်အဲအဲ့လိုမျိုးပေါ့နော်ဟုတ်ကျူလေးပတ်သက်ပြီးအမတရဆိုငငယ်တုန်းကကျူလေးကိုပေါ့နော်လက်စွပ်လေးနှစ်ကွင်းမောင်းကွင်းလေးနှစ်ကွင်းပေါ့နော်အဲ့လိုဆင်ပေးထားတယ်မမေကအဲလေးတန်းလောက်ရောက်လာတဲ့အချိန်မှာလက်စွပ်ကချွတ်မရတော့အရန်ကြောက်တာလူကြီးတွေကပေါ့နော်လက်ကချွတ်မရရင်ဖျက်ရတော့မယ်ဆိုငိုလက်ဖျက်ကန်ရတော့မယ်ဆိုငိုပေါ့နော်ပြီးရွှေဆိုင်ကိုသွားတော့လည်းမလိုက်ဘူးလက်ဖျက်ကန်မှမလိုက်ဘူးပေါ့နော်အဲ့အရွယ်ဒီမတိသေးဘူးဘူးမတိကိုမတိလေအဲ့လေဟိုလည်းရောကကြီးကြီးကတော့လည်းကမိုးသေးလားပြီးတော့မှဒီကနေပြီးတော့ဖြတ်ပြီးတော့ထုတ်တာပေါ့နော်အဲ့ဒါတော့အမှတ်တရပါအဲ့ဒါလေးကကံမကောင်းတောင်းမှသာနဲ့ပျောက်သွားတယ်ပေါ့နော်ကျူလေးအဲ့ယတနာပစ္စည်းလေးပျောက်သွားပြီးနောက်ပိုင်းမှာတော်တော်ခံစားရတယ်ပေါ့ကိုရဲ့မိဘအမွေဖြစ်တဲ့ပေါ့နော်ငကကကြောက်ကလေးကိုကျူလေးကနေပြီးတော့ကိုရဲ့အနုပညာကြီးလေးနဲ့ကျူလေးလက်စွပ်လေးလုပ်တယ်ဒါမဲ့အဲ့ဒါလေးကတစ်နှစ်တောင်မခံလိုက်ဘူးပေါ့နော်ပျောက်သွားရတယ်ဆိုတော့တော်တော်လည်းစိတ်မကောင်းဖြစ်ပါတယ်ဟုတ်ဟုတ်အဲ့တော့တော့အခုလိုပွဲတက်လေးတွေရှိမယ်ပြီးတော့ TikTok ရောပေါ့နော်တခြား TVC ရော photo shoot တွေရောပေါ့နော် calendar တွေအများကြီးတော့ရှိပါတယ်နောက်ထပ်ယုံကြည်ကားအတွက်ကလည်း calendar ထားတာဇလန်းတွဲအတွက် calendar ထားတာတွေရှိတယ်ဒါမဲ့ကျူလေး confirm ဖြစ်တဲ့အခါကျရင်တော့ချက်ပြောပြသွားမှာပါဟုတ်ကျူလေးတို့ကြောင့်အခုလိုပြိတ္တနဲ့ကတော့နေရီမှာတော့ပေါ့နော်အများနဲ့ထိတွေ့ခွင့်ရတယ်အဲရန်ကုန်မှာတော့ဒါအဲ့လိုမျိုးရှားတယ်ပေါ့နော်ဒါမဲ့လည်းချစ်ကြတယ်အားပေးကြတယ်ပေါ့နော်ကိုဇလန်းတွဲရအနုပညာမောင်တို့မှအကုန်လုံးကိုတယောက်မကြံကိုသူတို့ကcharacter တွေကိုလိုက်မှတ်ပြီးအဲ့ဒီကနာမည်လေးတွေခေါ်ပြီးချစ်တာကိုမြင်တဲ့အခါကျတော့ကိုယ်တွေစူးစမ်းရတာပေါ့နော်တကယ်ကိုပေါ့နော်ဟိုအားရတယ်နောက်ထပ်လည်းစူးစမ်းဖို့အတွက်အင်အားတွေရတာပေါ့နော်โอเคတမားလေးဆိုင်ရပေါ့နော်တကယ်ကိုခင့်မိပါတယ်အခုဆိုဒီနှစ်မှာပေါ့နော်ရွှေအလုံးနေအလုံးလေးအရန်ကိုခင့်စားရတယ်ပေါ့နော်ပြီးတော့ရွှေတဲ့အသီးသန့်ကိုပဲပို့ပြီးတော့ဒီနှစ်ဟိုအားဆိုင်ပြီးတော့ပေါ့နော်အဲ့လိုမျိုးကြွညာတာတွေတွေ့ရတယ်ပေါ့နော်တော်တော်များများမှာဆိုတော့အခုလဲရွှေရဲဒီအများကြီးကိုတွေ့ရတဲ့ခါကျတော့လေခင်မီရဲဒီဇိုင်းစမ်းတယ်လက်ရတယ်ရမ်းတည်တတ်တာခါကျတော့ကျူလီကတော့ဟိုပေါ့နော်ဒီရွှေတဲဝယ်မယ်ဆိုလို့ရှိရင်တော့တမားလေးကိုပေါ့နော်ရွေးချယ်ဖို့ဟိုပေါ့နော်ဘယ်လိုပြောရမလဲဖိတ်ခေါ်ခြင်းတယ်ပေါ့နော်ဟုတ်